ကျောင်းဝင်းအပြင်ဘက်နေရာမှာမှုတ်ဆင်းနဲ့စာရေးခဲ့တဲ့အတွက်တရားစွဲဆိုခြင်းခံထားရတဲ့ရန်နာဘုံတက္ကသိုလ်ကျောင်းသား၄ဦးကိုဩဂတ်စ်လ၁၂ရက်နေ့အမရပူရမြို့နယ်တရားရုံးကျိန်းမှာပုံမှန်၁၈ထပ်မံတိုးလိုက်ပါတယ်ဒီသတင်းကိုတော့ဒေါက်ခင်မင်းစောကပေးပို့ထားတာပါတို့ចောင်းသားတယောက်ကတလအပြင်မှာဆံဝဲဖြစ်ဖို့ရန်နာဘုံတက္ကသိုလ်ចောင်းသားကိုရဲနိုင်ဝေပါဝင်ចောင်းသားလေးဦးကိုចောင်းဝင်းအပြင်ဘက်နေရာတွေမှာမှုတ်ဆင်းနဲ့စာရေးတဲ့အတွက်ပုံမှန်၃ခုနဲ့တရားစွဲဆိုပြီးအမှုစစ်တင်းနေချိန်မှာပဲဩဂုတ်လ၁၂ရက်နေ့ရုံးတုံမှာပုံမှန်စစ်ချင်းနဲ့ထပ်မံတရားစွဲဆိုလိုက်တာပါចောင်းသားတွေဘက်ကလည်းဆံဝဲနီးနေပြီဖြစ်တဲ့အတွက်အမရဘူရမြွတ်နယ်တရားရုံးမှာအာမခံလျှောက်ထားခဲ့ပါတယ်26ရက်နေ့ရက်ကိစ္စကိုပဲပြန်ပြီးတော့ဆွဲတယ်လို့ပြောတယ်အခုကျွန်တော်တို့အခုဒီဘက်ကိုကျွန်တော်တို့အာမခံတင်ဖို့ကျွန်တော်တို့ရှောက်ဖို့ကျွန်တော်တို့အခုတင်တယ်နောက်ဘက်မှာကျွန်တော်တို့နှစ်ဖက်လျှောက်လဲချက်ပေးမယ်လို့လည်းကျွန်တော်ဆက်ရှိကိုတရားနဲ့ဆွဲတာကဘူးကဆွဲတာပါလေအဲ့တော့ကျွန်တော်တို့ဒါကတော့ဒူးမြို့နယ်မှုဒီအမရဘူရမြို့နယ်မှုဦးလက်သူကဆွဲတယ်လို့ပြောပါတယ်ဒီရဲမှုလက်သူပေါ့နော်သူတို့ဟာလက်ပတန်းမှာဖြစ်ပွားခဲ့တဲ့ဒီမိုကရေစီပညာရေးပြည်မတပိတ်စီကြောင်းကိုအကြမ်းဖက်နှိမ်နှင်းပြီးဖမ်းဆီးခဲ့တဲ့အဖြစ်ပြက်နဲ့ပတ်သက်ပြီးအကြမ်းဖက်အစိုးရကြာဆုံးပါစေဖမ်းဆီးကြောင်းသားပြန်လွှတ်ပေးစားတဲ့စားသားတွေကိုဒေါ်လာ26ရက်နေ့ကတက္ကသိုလ်ဥတ္တရာရဲ့ပြင်ပမှာမှုတ်ဆင်းနဲ့ရေးသားခဲ့ကြပါတယ်အဲ့ဒီအဖြစ်ပြက်ကြောင့်ရန်နာဝန်တက္ကသိုလ်ကြောင်းသားတမကဥက္ကဋ္ဌဖြစ်တဲ့ကိုနိုင်ရဲဝင်တဲ့အတူဘာကတအဖွဲ့ဝင်တွေဖြစ်တဲ့ကိုကြည်တူကောင်ဆန်းဦးကိုညံလေးတတို့နဲ့တက်ကြွလှူရှားသူနှုတ်ကိုဒွန်းလာ29ရက်နေ့ကစတင်ဖမ်းပြီးခဲ့ပါတယ်။ပုံမှန်905ခါခွေပုံမှန်143 149နဲ့တရားစွဲဆိုကမန်လေးထောင်ထဲမှာဖမ်းဆီးထုံထောင်ထားပါတယ်။သူတို့ကိုဖမ်းဆီးခဲ့ခြင်းကရိုက်နဲ့ဖမ်းဆီးခဲ့တဲ့အပေါ်ပြန်လည်တရားစွဲဆိုဖို့စစ်စင်ထားကြောင်းလည်းပြောပါတယ်။အစွမ်းကကျွန်တော်တို့ဒီအောင်စားဦးရဲ့ချစ်ပြည့်ရဲ့ဖမ်းတဲ့အချိန်မှာဒီရဲကနေပြီးတော့ကျွန်တော်တို့ရိုက်တယ်နောက်တစ်ခုကဆဲတယ်ဆိုရအောင်ကျွန်တော်တို့အဲ့ရအောင်ကျွန်တော်တို့ပြန်ပြီးတော့တရားစွဲဖို့ရှိပါတယ်။ဒါမဲ့ဘက်မှာကျွန်တော်တို့အဲ့ဒါတရားစွဲနိုင်အောင်ကျွန်တော်တို့စီစဉ်ပါမယ်။ဘာလို့လဲဆိုတော့ကျွန်တော်တို့မှာတက်တိထောက်ထားနေတယ်ကျွန်တော်မှာဗီဒီယိုဖိုင်ရှိတယ်မှတ်တမ်းတက်ပုံရှိတယ်။အဲ့ဒါကိုကျွန်တော်တို့တရားစွဲဖို့။တော့အဲ့ဒါကတော့အကုန်လုံးဒါအခုခရီးပြောလိုက်တာ။ဒါပြင်ဒီရုံးထုံမှာပဲမြမနိုင်ငံတော်ဝန်ရေဘေးတင်ပြည်သူတွေအတွက်မန္တလေးထောင်တွင်းမှာရှိတဲ့မိုးကုတ်မြို့ကရေဘူးစရာတော်နိုင်ငံရေးကျင်းသားတွေနဲ့အတူဘာသာရေးပြိပခါကြောင့်အကျဉ်းကျခံနေရတဲ့အစ္စလမ်ဘာသာဝင်တွေကလည်းပူပေါင်းပြီးငွေကျပ်9,250ကိုအလဲပဲမီဒီယာကနေတဆင့်လှူဒါန်းသွားပါတယ်။ကျွန်မဖြစ်မင်းဆိုပါရှင်။